ူနေအဲ့အဆောက်အုံနဲ့ကုမ္ပဏီနဲ့ကြောင်းနဲ့ရုပ်အဝေးစီ trainer တူနဲ့တော့တောင်းလို့များရဲ့အကြိုက်ဆုံးပြီးတော့လို့ hey ပြီးတော့လို့ hey ပြီးတော့လို့ကိုစိတ်ထားတော့ကျွေးရမယ်တတ်တော့ပို့ပြီးတော့ရင်ခုန်နေပါတယ်ရှင်။မြန်မာတကယ်သူတွေကိုပူရစေချင်ပါတယ်။အလောက်ရစေချင်ပါတယ်ရှင်။ဟုတ်။ဤသမီးအနေနဲ့ဆိုရင်တကယ်တော့ academy ဆိုတာမှန်းစရာအကြောင်းမရှိသမီးနဲ့အဝေးမှာပေါ့။ဒီနှစ်မှာတော့တကယ်အရန်တော်တယ်ကိုလည်းအရန်လေးစားအကြတဲ့တရုတ်ဆောင်ကြီးတွေဝါရင်တရုတ်ဆောင်ကြီးတွေသူတို့တက်သူတို့တက်တော့ရင်ခုန်တယ်ပထမဆုံးယုံတင်တယ်ပထမဆုံးဒီစင်ရင်ဝင်တဲ့ကားပါဟုတ်ဒီတရာဆော့တီတွေကဒီနော်ဘယ်လော်ဆိုတဲ့ဆဲယုတ်လေးကိုရိုက်ခွင့်ရတဲ့အတွက်လည်းဒါအရန်ကျေးဇူးတင်မိပါတယ်သမီးတို့ကြိုးစားွင့်ပေးခဲ့တဲ့အတွက်လည်းရုံရုံကြည်ကြည်နဲ့ကြိုးစားခွင့်ပေးခဲ့တဲ့အတွက်လည်းအရန်ကျေးဇူးများတင်ပါတယ်ပြီးတော့ပြောမိတယ်ဒီဇက်ကောင်လေးဟာဆိုလို့ရှင်သမီးတို့ပြိသက်ချစ်တီပို့ပြီးဒိုးစေတဲ့ဆဲယုတ်လေးလည်းဖြစ်တယ်ပြီးတော့သမီးတို့မသိတဲ့ပြိသက်တွေတော့ဘယ်လော်ဆိုပြီးတော့တတိထားမိသွားတဲ့ကားလည်းဖြစ်တယ်အဲ့အတွက်ဒါသမီးဘဝမှာဒါတမုံဖြတ်လို့မရတဲ့အမှတ်တရတွေပါပဲဟုတ်